다리고 레드 그 레드 에카운트 포상회 야마 산다네 보와 따타리 마자네 날레 키바리메 이카마 타단게 레타마인정 인생 피신게야레 아피조냐 나이가이 지에 레카나냐 병례리레 바투이 나이가이 아치니냐 이다르네 나이가르가 이야 피보 병례무 아치니 보 무디비 신나이나 피디 피타다르고 맘마간가 똥따 루성 빠자고 아챤큐 타이토루 바레 저러로 나이가하 바디로 디모크라시 나이가르 후피 카이마소 추론 나이 고 디모크라시 힌제무네 쳇신디고 2010 피니 외곡괴 비그레가 아쉐호네 사회니데 나이간 쳇바레 바디로 디모크라시 란냥고 샤로네보베 2010 쿠네 마그레가 비두가 외체데 아소야탄고 시리드자 크로병 피약해봐라. 아구소예. 바르마 나니 대단고 루미아로 두디야 나니 대단고 셀레 샤오나니 피해봐라. 다저래 루아체마고 난게이 난정야 다니 아핀 아소야 크로도 난정야가다 디모크라시 리더드자 땅수 주자야마 피해봐라. 다비 디모크라시의 아체간부냐 피해대 로다사 벼수퀸 예다퀸 산다 포토퀸 အသေးဖွဲ့များဖွဲ့စည်းခွင့်စတော်တွေကိုကြဲကြဲပြပြစာဝတ်နေနိုင်မည်ဖြစ်ပါတယ်ဒီလိုဒီမိုကရေစီနိုင်ငံတကာလောကန်စာဝတ်နေနိုင်မည်ဖြစ်တဲ့အခြေအနေအရှင်းဟာမျိုးမှာလက်နက်ဆွဲကင်ပြီးမိမိတို့လူကျင်တာကိုတောင်းဆိုတာမျိုးလက်နက်ကန်လမ်းစဉ်ကိုဖတ်တွေ့ပြီးလူမျိုးစွဲဒေသတွေကြီးမားစွာနဲ့မိမိတို့ရဲ့ဆန္ဒကိုသာဦးစားပေးပေါ်ဆောင်ဖန်တီးနေတာမျိုးတွေဟာဒီမိုကရေစီရဲ့စံကျင်
ဒီနိုင်ငံပေါ်မှာရှာလောင်နေပါတယ်ဒီလမ်းကြောင်းဟာဒီလူများရဲ့စာနာနဲ့ညီရွေးချယ်ရှာလောင်နေခြင်းဖြစ်ပြီးဒီစနစ်ဟာဒီဒီငြိမ်တဲ့ခိုင်မာမှာရှိနေဖို့လိုပါတယ်ဒီမိုကရေစီကျင့်သုံးတဲ့ကမ္ဘာနိုင်ငံအချို့ရဲ့ဖြစ်ပေါ်မှုများပေါ်မှာသင်ခန်းစာရယူပြီးကျွန်တော်တို့နိုင်ငံဟာဒီညီအေးချမ်းစွာနဲ့တိုက်ပြီးတိုးတက်အောင်ဆောင်ရွက်နေဖို့လိုပါတယ်ကျွန်တော်တို့အနေနဲ့တိုင်း
저러로 아르웨 산다하 다이나 비두 아르웨 니뉴 냐다레 루무 시바보와 롱종이네 아마 칸제 야시지하 아디가 펴바 예자도 니타이나기 까모다 룩웨 서바네지피 니비보와 도떼얀 펴바 디네지네 데다지네 루유에 내내하지 내지 미하지 단사다 미하지 내지 루무 시바 과차지에 어보마 အခြေခံမှုလုံးဝမပြုတ်လို့ပဲတိုင်းသာအားလို့ညီညွတ်မျှတာတဲ့အချိုးခံစားမှုရရှိစေဖို့ဆောင်ရွက်ပေးကြမှာဖြစ်ပါတယ်။ဂွေပြားချမ်းသာမှုမရှိဖွံ့ဖြိုးတိုးတက်ဖို့အတွက်ကတော့အချိန်ကြောင့်ယူရပါလိမ့်မယ်။ညီမတို့လူသားချက်ကိုယင်းနည်းပေါ်လာတာဖိတ်ဆုံဆွေးနွေးခဲ့တဲ့အဖြစ်ရှားရပါလိမ့်မယ်။ဒီကနေ့ကျမတို့တို့ရဲ့ညီလာခံကြီးဟာလာဘောများစွာအခြေယူဆောင်ရွက်ခဲ့တဲ့နှိမ့်နှဲဆွေးန
ဒီနေ့ကျွန်တော်တို့ရဲ့အာသာချက်ကကျွန်တော်ဆန်ခါကုနှစ်ဒီဇင်ဘာလအတွင်းမှာပြည်တော်စုတော်တော်ကကံကွယ်သူမရှိအတိပြုပေးနိုင်ခဲ့တဲ့တနင်္ဂနွေပြစ်ခတ်တဲ့ခံမှုရစရည်သဘောတူစာချုပ် NCE ရှိနေခြင်းပဲဖြစ်ပါတယ်။ဒီစာချုပ်မှာပါတဲ့အချက်တွေအများစုဟာစာချုပ်ရေးဆွဲခဲ့တဲ့ကာလတခြားအတူတူကပါဝင်ခဲ့ကြတဲ့တိုင်းဒေသအဖွဲ့အစည်းများရဲ့တောင်းဆိုချက်တွေကိုအဓိကအခြေခံထားရေးဆွဲခဲ့တာဖြစ်ပါတယ်။ဒါကြောင့်အခုပြန်လည်ကျင်းပတဲ့ပြည်တော်စု ငင်းငယ်ရေးညီလာကနေစစ်တေရာစုပြည်လုံးနဲ့ဆက်လက်ကျင်းပမယ့်အစည်းအဝေးများမှာလည်းဒီ NCE ကိုပဲအခြေခံမှုဖြစ်ဆက်လက်ထားရှိဆောင်ရွက်တော်မူလိုအကြောင်းပြောကြလိုပါတယ်။ဒါပြင်ငင်းငယ်လုပ်ငန်းစဉ်တွေကိုအကောင့်ထဲပေါ်ရမှာနိုင်ငံတော်နဲ့တိုင်းဒေသပြည်သူလူတွေရဲ့အကျိုးစီးပွားကိုထားဝယ်ရှေ့ရှုပြီးစိတ်စေတနာထက်သန်တဲ့အချိန်တို့တွင်အကောင့်ထဲပေါ်ချမှုအကြံပြုလိုပါတယ်။ငင်းငယ်လုပ်ငန်းစဉ်များမှာ လိုအပ်တာတွေပုံပြီးအချိန်ကြာလာရင်လည်းဘေးပြောကားတွေဝယ်ရဆွတ်ဖို့မှုတွေကြိုးကန်ချဲလေဒူတာတွေပုံမလာနိုင်ပြီးရှင်စွဲယုံကြည်မှုတိစောက်ထားပြီးသားအရာများပြက်ပြက်သွားနိုင်ခြင်းကိုတိုက်မှုများပြားလာနိုင်ခြင်းတို့ကြောင့်အခုလိုအကြံပြုပြောကြခြင်းဖြစ်ပါတယ်။
디니라가 뒤에 마 역시 내자리 저러로 둘이에 다운하 알론지마라 바래 저러로 고 단양가루에 변인제하래 니마라 바래 누다 변에 뜨면이네 인제 루간세미야 성회야마 루묘쇠 디다쇠 유바다쇠 사래 아쇠라미야 핀신쇠네 아우미 핀묘디티 다운이 서회자드미야 앞이 비규로가 아디마 유칸타야드미야래 핏바래 ဒီကုသနာကိုဖြစ်စီပေးနိုင်မှုကျွန်တော်တို့ဟာအပြန်အလှန်ယုံကြည်မှုတည်ဆောက်ပြီးသာဝရဉာဏ်ရဲ့ကိုရရှိစေနိုင်မဲ့သဘောတူညီမှုတွေကိုဆွေးနွေးနှိမ့်နှံရရှိနိုင်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။တိုင်းပြည်အားဟာပြည်တွင်းမှာသာရှိပါတယ်။ကျွန်တော်တို့တိုင်းဒေသအလို့ဟာညီရဲ့ပုံများဖြစ်ကြတဲ့အတွက်ဘုဒ္ဓကိုပြမှုတွေကိုပြည်တော်ကိုစိတ်သက်ပေါ်မှာအခြေခံပြီးနှိမ့်နှံဖြေရှာသွားကြ
Mereka biarkan tinggal ini, nyanyi lagu zaman, awam yang suka akang teh pol sahur nego tu. Adika, nalom tu jaya me, acen ni jaga ro. Dahyang dah sedo nyunyu mahabuahu, nyeci me biar kintong cene. Tawara nyanyi yau yau tu, amanek ya sana sih cido be, si bajang, jauh jauh, digong coba pare, alu buat tu dia macam.